Grade 2 experimental chemistry experiment 1 ကတော့ treatment of the experimental data ဖြစ်ပါတယ်ဒီ experiment ကိုလှုပ်ဆောင်ရတဲ့ရည်ရွယ်ချက်ကတော့လက်တွေ့လှုပ်ဆောင်ရမှာရရှိလာတဲ့ data များကိုစနစ်တကျအသုံးပြုတွက်ချက်နိုင်စေရန်ဖြစ်ပါတယ်မှန်ကန်တဲ့လက်တွေ့လုပ်ငန်းများဆောင်ရွက်နိုင်မှုနဲ့ရရှိလာတဲ့ data များမှတဆင့်မှန်ကန်တဲ့ကောက်ချက်ချမှုများပြုလုပ်နိုင်မှုတို့အတွက် treatment of data ဟာအလွန်အရေးပါတဲ့အချက်တစ်ခုပဲဖြစ်ပါတယ်treatment of data မှာအဆင့်3ဆင့်ပါဝင်ပါတယ် data စုဆောင်ခြင်းစုဖွဲ့ခြင်းနဲ့အတိတ်ပဲကောက်ယူခြင်းတို့ပဲဖြစ်ပါတယ်ကျောင်းသားကျောင်းသူများအနေနဲ့စမ်းသပ်ချက်များမှာ error အမျိုးမျိုးဖြစ်ပေါ်လာမှုကိုနားလည်ထားရပါမယ်ဒါအပြင်ယင်း error ဖြစ်ပေါ်မှုအနည်းဆုံးဖြစ်အောင်ဆောင်ရွက်သွားဖို့အရေးကြီးပါတယ်လက်တွေ့ဆောင်ရွက်ရာမှာနားလည်နေရန်လိုအပ်တဲ့အချက်တစ်ချက်ကတော့ experimental precision ဖြစ်ပါတယ်တိကျမှုကိုရေပူရအားဖြင့်ဖော်ပြနိုင်တဲ့နည်းလမ်းတွေကတော့ average deviation, related average deviation နဲ့ standard deviation တို့ပဲဖြစ်ပါတယ်။အဲ့ဒီအထဲမှာ standard deviation ကတော့အသုံးများတဲ့ဖော်ပြချက်တစ်ခုပဲဖြစ်ပါတယ်။စာအုပ်ထဲမှာပေးထားတဲ့ဖော်ပြပါနမူနာကိုဖြည့်ရှင်းခြင်းဖြင့် experimental precision ကိုပိုမိုနားလည်လာမှာပဲဖြစ်ပါတယ်။ accuracy ဆိုတာကတော့တိုင်းတာမှုတစ်ခုဟာ accepted value နဲ့ဘလောက်များများကိုက်ညီမှုရှိသလဲဆိုတာကိုညွှန်ပြခြင်းဖြစ်ပါတယ် accuracy ကိုဖော်ပြဖို့ဆိုရင် absolute error နဲ့ related error တို့အကြောင်းသိရှိထားရန်လိုအပ်ပါတယ် absolute error ကတော့ accepted value နဲ့ experiment အရရရှိတဲ့ value တို့ရဲ့ကွာခြားချက်ပဲဖြစ်ပါတယ် related error ကတော့ absolute error ကို accepted value နဲ့စားလို့ရတဲ့အဖြေကိုဆိုလိုတာဖြစ်ပါတယ် precision နဲ့ accuracy တို့ရဲ့ကွဲပြားခြားနားချက်ကိုတော့ဖော်ပြပါပုံလေးမှာသိသာစွာတွေ့မြင်နိုင်ပါတယ်ပထမပုံအရမြားတွေဟာ target နဲ့အနီးဆုံးနေရာကိုထိမှန်တယ် accuracy ကောင်းတယ်လို့သတ်မှတ်ရပါမယ်မြားတစ်စင်းနဲ့တစ်စင်းကလည်းနီးကပ်တယ်ဆိုရင် precision လည်းကောင်းတယ်လို့သတ်မှတ်ရပါမယ်ဒုတိယပုံမှာမြားပြစ်တာ target နဲ့နီးတဲ့နေရာရောက်တဲ့အတွက် accuracy ကောင်းတယ်။ဒါပေမဲ့မြားပြစ်တာတစ်ချိန်နဲ့တစ်ချိန်ရောက်တဲ့နေရာမတူဘူးဆိုရင် precision အားနည်းတယ်လို့သတ်မှတ်ရမှာဖြစ်ပါတယ်။ significant figure သတ်မှတ်ရမှာသတ်မှတ်ထားတဲ့ rule for significant figure နဲ့ rule for rounding off to the correct significant figure တွေကိုလိုက်နာရပါမယ်။ပေးထားတဲ့နမူနာများကိုလေ့လာခြင်းဖြင့်ရှင်းလင်းစွာသိရှိနိုင်ပါတယ်။ရရှိလာတဲ့ data များကို graphical representation နဲ့ဖော်ပြရမှာအဓိကအားဖြင့် bar graph, histogram, circle graph နဲ့ line graph တွေအားဖြင့်ဖော်ပြလေ့ရှိပါတယ်။ access တွေကို label ထိုးပြီးဖော်ပြတဲ့နေရာမှာတော့ variable ကို၎င်းရဲ့ units နဲ့အတူဖော်ပြရမှာဖြစ်ပါတယ်။data point တွေကိုတော့ small dot နဲ့ဖြစ်စေ point ပတ်ပတ်လည်မှာ small circle နဲ့ဖြစ်စေကြက်ချီကပ်ဒို့မဟုတ်အပေါင်းတင်ဂေတာများအသုံးပြု၍ဖြစ်စေအမှတ်အသားပြုနိုင်ပါတယ် scales and origins ကိုသတ်မှတ်ရမှာ variable တွေရဲ့ရရှိထားတဲ့အမြင့်ဆုံးနဲ့အနိုင်ဆုံးတန်ဖိုးတွေအပြင် graph paper ရဲ့အရွယ်အစားကိုပါထည့်သွင်းစဉ်းစားရမှာဖြစ်ပါတယ်စမ်းသပ်တွက်ချက်မှုရဲ့အချက်အလက်တွေအခြေခံပြီး lines of bags fit ကိုရေးဆွဲရမှာဖြစ်ပါတယ်ဒီ experiment ကိုပြုလုပ်ခြင်းဖြင့်ကျောင်းသားကျောင်းသူများအနေနဲ့လက်တွေ့လှုပ်ဆောင်ရမှာရရှိလာတဲ့ data များကိုစနစ်တကျအသုံးပြုတွက်ချက်လာနိုင်ပြီး experimental data ကိုတန်ဖိုးရှိရှိအသုံးပြုနိုင်တဲ့စွမ်းရည်များမြင့်မားလာနိုင်မှာဖြစ်ပါတယ်